အင်္ဂလိပ်စာကိုသူများပြောရတော့နားလေတယ်ဒါပေမဲ့ကိုယ့်ဘက်ကပြန်ပြောတော့မယ်ဆိုရင်ပြောမထွက်ဘူးဘယ်ကနေဘလို့စပြောရမှန်းမသိဘူးပေါ့နော်ဒီလိုမျိုးဖြစ်နေတယ်ဆိုတာကအခက်အခဲတစ်ခုရှိလို့ပါပထမတစ်ခုကဘယ် grammar ကိုသုံးလာပြီးပြောရမှန်းမသိတာအဲ့တော့ broken ဖြစ်နေရပေါ့နော်ဒုတိယတစ်ချက်ကကြတော့စာချောင်းနေမတိဆောက်တတ်တာဖြစ်ပါတယ်အဲ့ဒါကြောင့်အခြေက GYS မှာ level 1 basic grammar အခြေခံတရားပေါ့နော် speaking အတွက်မဖြစ်မနေသိထားရမယ် grammar patterns တွေကိုသင်ကြားရမှာဖြစ်ပါတယ်ပြီးရင် level 2ကစာချောင်းတိဆောက်ပုံ sentence construction စာချောင်းတွေတိဆောက်မယ်မြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးကြမယ်ပြောကြမယ်ကိုမြန်မာလိုပြောရှင်တဲ့အရာတွေကိုအင်္ဂလိပ်လိုမျိုးဘယ်လိုမျိုးပြောင်းလဲရမလဲဆိုတာကိုလက်တွေ့သင်ခန်းစာတွေနဲ့သင်ကြားပေးသွားမယ့်အတန်းဖြစ်ပါတယ် level 3ကတော့အခြေခံအင်္ဂလိပ်စာစကားပြော basic speaking ဖြစ်ပါတယ်ဒီမှာဆိုရင်တော့နေ့စဉ်ကြုံတွေ့နိုင်တဲ့ကိစ္စအဝဝမှာပြောနိုင်အောင် dialogue တွေလေ့ကျင့်သင်ကြားပေးသွားမှာဖြစ်ပါတယ်အားကြောင့်တစ်ချက်ရဲ့အတန်းတွေကိုစိတ်ဝင်စားရဆိုရင်ဖော်ပြပါဖုန်းနံပါတ်တွေရပဲဖြစ်စေ Messenger ကနေပဲဖြစ်စေဆက်သွယ်မိမြန်းစုံစမ်းနိုင်ပါတယ်